ကရောမနန်ကောင်စီဗနန်ဖြည့်လက်တာအဒကကွမ်းရေဖြူကန်ပွိုင်းတဲ့ညောင်လေးပင်တိုက်ကောကဒဒိန်ထမေတာတိုက်ကဒရုံတော့ဒုစကပ်တမ်းတာကောင်းကစကပ်တော့ကြရက်တော့ချတ်အားလောတော့ကြောက်တလပ်ရန်ကလော့ဒီလောဖာဝါပရောင်းကလည်းကရောမနန်တိုက်ကရာဖကုံးစာပလာတာတော့လလုံးပတက်လပတိုင်းတဲ့ကရောမနန်တော့ဝနိုချာတာဇူလိုင်ပါကြောပေါတဲ့ရကြဖြည့်လောတော့အဒကကွမ်းရေဖြူကန်ကတော့ဆိုင်ကဲလောက်လန်းချက်ညင်းဒိန်ကွမ်းတော့ဟေဘဘောကနှောကမ်ရာတက်နေတော့ညစ်တတိုင်းစပါနွန်ကမတ်လောင်ညင်းဒိန်ကွမ်းတော့ရပ်ချပ်မတော့ကတော့ပွန်ပေါမလောက်နှောဒရုံတော့အဒကကွမ်းတော့နေမရကပါလေဘဒကတန်းလလုံးတရာကတော့အဒကတော့အောက်ကစစ်တေတာပန်ကုံ KNRE PDF တော့ဟတိုင်လောက်ကရောမနန်ကောင်စီဗနန်နေဂဒရုံတော့လပိုက်ကောင်စီဗနန်ကရော့စကပနန်တမ်းတော့ခမရပေါပွန်ဟချစ်တော့စကပ်တမ်းတော့ကောင်းကောစကပ်တပ်ကြတဲ့တော့ချတ်အလာတော့ကွန်စကံကနကနကြောက်တလပန်းလေဂျမ်ကပိုက်ကလော့ကေလပေါ်ဝါပရောင်ကကရုံမနန်ခရိုက်ကရပ်ကစကိုင်ဒါအတော့ကလမေဟတော့နောက်ကတဲ့ပိုက်ကောင်စီဗနန်ကလန်ပွန်ပေါ်လာနေကလော့ဝါနောက်တော့ညဒိန်ကွန်ဟိုမောကတူတန်ညဘရမဒလာချတ်အလာတော့မောဒလာကဂျမ်ကပိုက်ကလော့ကေလပေါ်ဝါပရောင်ကလည်းဂေတမ်ကေအတိုင်းတန်းနဲ့ကရုံမနန်ခရိုက်ကရပ်ရာတပ်ကောင်စီဗနန်ဖြည့်လတော့ရကကွမ်းရေဖြူကန်ကဟနကပွန်ပေါကလဝနကောင်ကပွန်ကဒရုံတကတော့အဒကတတော်ကလင်းတဲ့ညဒင်းကွမ်းညပြေပေါတလာချတ်အလောက်ကလည်းဒေသပနန်ပတ်ကျမတ်ပါဒေသပနန်ဟကုထလိုင်းချ NUG လလုံးပတက်လပတိုင်းဒအဒကတော့တိုက်တမဟာပွားခရိုင်းညောင်လေးပင် KNU ကနုကတော့အော့ဂတ်မောဂျေကအော့ဂတ်ချမ်ကတဲ့တောက်ကောင်စီဗနန်ချပေါ်နတောင်းညဒင်းကွမ်းတကတော့ဟနကပွန်ပေါတလာနိုင်ကလဝနကောင်ကထော်လာမဲတာနိုင်ကဒရုံတကတာကွန်တယ်မော်တလာချတာလောတော့ကရောက်တလာဂျမ်ကပိုက်ကလော့ကလော့ဖော်ဝါဘရုံးကလည်း KNU ဘဟိုလလုံးပတက်လောတာ